ြင်ဆုံးကမ္ဘာနိုင်ငံရေးသတင်းတပုတ်နဲ့တင်ဆက်ပေးကြပါရစေ။ကမ္ဘာမှာစစ်ပွဲကြီးတွေကြုံနေရတဲ့အချိန်စီးပွားရေးအားပြိုင်မှုတွေပြင်းထန်နေတဲ့အချိန်နိုင်ငံတစ်ခုရဲ့ပြည်တွင်းပြည်ပနိုင်ငံရေးမူဝါဒတွေကအထူးအရေးကြီးတာပါ။အခုဒီအပိုင်းမှာထွက်ပေါ်နေတဲ့နိုင်ငံရေးသတင်းတပုတ်ကိုတင်ဆက်ပေးကြပါရစေ။အမေရိကန်ပြည်ထောင်စုအနေနဲ့တပ်မတော်ကိုနေရာအနှံ့အပြားမှာတပြိုင်တည်းထဲတာဝန်မျိုးစုံထမ်းဆောင်ဖို့တောင်းဆိုလို့မရှိပါဘူးလို့ပြီးခဲ့တဲ့မေလ25ရက်နေ့ကဗိုလ်သင်တန်းဆင်းပွဲမှာသမ္မတဘိုင်ဒန်ကပြောကြားခဲ့ပါတယ် Right now American soldiers are supporting brave အခုအခါ American စစ်သားတွေဟာရဲရင်နဲ့ Ukraine ရဲ့လွတ်မြောက်ရေးတိုက်ပွဲကိုကူညီနေပါတယ်လက်နက်ခဲယမ်းတွေစစ်လက်နက်ပစ္စည်းတွေကိုအချိန်နဲ့အမျှကြီးကြောင်းရေကြောင်းလေကြောင်းကနေတည်ယူပို့ဆောင်ပေးနေပါတယ်ဒါအပြင်ဒီလိုလှုပ်ဆောင်မှုတွေထဲမှာအရှိအလယ်ပိုင်းလည်းပါဝင်ပါတယ် US Air Force has conducted food drops delivering tens of thousands of meals to people of Gaza American leader ဟာဂါဇာကပြည်သူတွေအတွက်ထောင်နဲ့တောင်းနဲ့ချီတဲ့အစားအသောက်တွေကိုလေကြောင်းကနေကြဲချပေးခဲ့ပါတယ်အီရန်ကအစ္စရေးကိုတိုက်ခိုက်ခဲ့စဉ်တုန်းကလည်းအာရဗ်နိုင်ငံတွေအပါအဝင်မဟာမိတ်တွေကိုစူးစီးပြီးဒီတိုက်ခိုက်မှုကိုတွန်းလှန်ဖယ်ရှားခဲ့ပါတယ် Republican သမ္မတလောင်း Donald Trump ကတော့သမ္မတ Biden ဟာ American တပ်မတော်ကိုအလွန်အန္တရာယ်များတဲ့အခြေအနေတွေကိုတွန်းပို့နေတယ်လို့ဆွဆွဲပါတယ် Our country has been totally humiliated and we have ကျွန်တော်တို့တိုင်းပြည်ဟာအတော်ကိုအရှက်တကွဲဖြစ်ရပါတယ်ကျွန်တော်တို့မှာအဂတိလိုက်စားတဲ့အဆင့်အတန်းမမီတဲ့မယိုးသားတဲ့သမ္မတဘိုင်ဒန်ကိုရထားပါတယ်သူကကျွန်တော်တို့ကိုတတရကမ္ဘာစစ်တဲကိုဆွဲခေါ်နေပါတယ်ဒီလိုတွေဖြစ်ပျက်နေပါတယ်သမ္မတဘိုင်ဒန်အနေနဲ့ရုရှားနဲ့ဖြစ်စီတရုတ်နဲ့ဖြစ်စီစစ်ဖြစ်မဲ့အန္တရာယ်မျိုးကိုမလုံသင့်ပါဘူးလို့သမ္မတလောင်းဒေါ်နယ်ထရန့်ကပြောပါတယ်သူရဲ့နိုင်ငံခြားရေးမူဝါဒမှာအမေရိကန်စစ်တပ်ကိုနောက်မှထားပြီးအမေရိကန်အကျိုးစီးပွားကိုရှေ့ဆုံးမှထားမယ်လို့သမ္မတလောင်းဒေါ်နယ်ထရမ့်ကကတိပေးပါတယ်။ Now let's Europe to reimburse us for the cost of rebuilding the ကျွန်တော်ကတော့ယူကရိန်းကိုပေးပို့ခဲ့ရတဲ့စစ်လက်နက်ပစ္စည်းတွေပြန်လည်ဖြည့်တင်းဖို့ကုန်ကြစည်တွေကိုဥရောပစီကနေပြန်တောင်းပါမယ်။ဒါတွေဟာအခုတည်းကလုံးသင့်ပါတယ်။ဒါပေမဲ့သမ္မတဘိုင်ဒန်ဟာအလွန်ပြော့ညံ့ပြီးတော့ပြန်တောင်းဖို့ကိုတော့အလေးမထားပါဘူး။သမ္မတဘိုင်ဒန်ကတော့အမေရိကန်တပ်မတော်ဟာမဟာမိတ်တွေကိုအင်အားတောင့်တင်းအောင်လုပ်ပေးနေပြီးကြိုတင်ကာကွယ်နိုင်ဖို့ရင်းနှီးမြှုပ်နှံမှုတွေလုပ်နေတာဖြစ်တယ်လို့ဆိုပါတယ်။ Defending our values by standing up to tyrants and ကျွန်တော်တို့ရဲ့တန်ဖိုးတွေကိုကာကွယ်ဖို့ရက်ဆက်ကြမ်းကြုတ်တဲ့အာဏာရှင်တွေကိုရင်ဆိုင်ပြီးငြိမ်းချမ်းရေးကိုကာကွယ်ရပါမယ်။လွတ်လပ်မှုနဲ့ပွန်လင်းမှုကိုကာကွယ်ရပါမယ်။အမေရိကန်တပ်ဖွဲ့တွေကိုကျေးဇူးတင်ပါတယ်။ကမ္ဘာဒီမိုကရေစီကိုဦးဆောင်နေတဲ့ကမ္ဘာအင်အားအကြီးဆုံးမရှိမဖြစ်အရေးပါတဲ့နိုင်ငံအနေနဲ့အမေရိကန်ဟာသူတို့လုံနိုင်တာတွေကိုလှုပ်ဆောင်နေတာဖြစ်ပါတယ်2023ဘန်နာနှစ်အတွင်းကြီးရည်လေတပ်သားသစ်4000ကျော်စုဆောင်းဖို့ရည်မှန်းထားပေမဲ့မပြည့်မီခဲ့ဘူးလို့ကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်အခုလိုဖြစ်ရတာဟာလူငယ်တွေကသမ္မတဘိုင်ဒန်ရဲ့မူဝါဒတွေကိုမကြိုက်တဲ့အတွက်စစ်မှုမထမ်းကျင်တာကြောင့်လို့သမ္မတလောင်းဒေါ်နယ်ထရန့်ကဆိုပါတယ်I will restore the proud culture and honor traditions of America's American Tamaro ရဲ့လေးစားခံရမှုအစဉ်အလာနဲ့ဂုဏ်ယူဝင်ကြွားနိုင်တဲ့ယဉ်ကျေးမှုတွေကိုပြန်လည်ရရှိလာအောင်လို့လုပ်ပါမယ်။ Mass အယူအဆတွေ၊ Community အယူအဆတွေမပါစေရပါဘူး။ဖက်စစ်တွေကိုဖယ်ရှားရှင်းလင်းပစ်ပါမယ်။စစ်တပ်ထဲဝင်တဲ့ဥယျာဉ်ရော့ကျလာတဲ့အခြေခံအကြောင်းအရင်းအများအပြားရှိတယ်လို့ American ကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်။အဲ့ဒီအထက်မှာစီးပွားရေးတိုးတက်လာတဲ့အတွက်လူငယ်တွေမှာရွေးချယ်စရာအခွင့်အလမ်းပိုများလာတာလဲတကြောင်ပါဝင်ပါတယ်။ဒါအပြင်1998ခုနှစ်ကနေ2012ခုနှစ်အကြာမွေးဖွားခဲ့တဲ့မျိုးဆက် Z Generation Z တွေဟာအဖွဲ့အစည်းတွေအပေါ်မှာယုံကြည်မှုပိုမိုအားနည်းလာတဲ့အချက်လဲပါဝင်တယ်လို့ဆိုထားပါတယ်။